องแม่กันเนี่ยแม่แม่แม่กันเนี่ยအားအရိကပဲကေအားအရိကပဲကေမစောဘူးအာစစ်ဖိုက်ဘူးဂျမအဲ့လိုကြီးဘန်ကောလီကျော်အားအရိကပဲကေအားအရိကပဲကေအလုံးမဲ့တူးလက်နဲ့ပြန်စပြီဗျာနော်လက်တူးပါဆမတ်တမတ်ကမပေးဘူးဒါမန္တလေးထုံးစံရဆိုကြားမမပေးတဲ့အတွက်တူးလက်နဲ့ပဲပြန်စပြီဗျာနော်လက်တူးပါညစ်တာမဟုတ်ဘူးဗျာနော်ဒါကပထမဦးဆုံးကြားမတ်ကိုမသိရ1 2ပါပုံမှန်တိုင်းတော့ပထမကြားမတ်ပေးပြီ1 2ဖြစ်သွားပြီနော်2 1ပါအဲ့ဒီအချိန်မှာပုံမှန်လဲဆိုတော့ကျွန်တော် 1 2ပါဟယ်လိုဟုတ်ကူကူနဲ့အောင်မှန်လို့တော့တိတိကျကျထည့်လာလို့ဟုတ်ကဲ့ဟုတ်တယ်အားဖြင့်သိညာပါဟုတ်ကဲ့ဒူအော်ပါလောင်းကန်ကူတန်းအောင်လောင်းတာအစားသေးဘူးဗျာနော်ကိုယ်ဟမ်ဟုတ်ပါဒူအော်ပါဒူအော်ပါဗျာနော်ဟုတ်တယ်ကူစားရဥကျမောက်စိတ်ခေါ်ကြဥကျမောက်ပဲရှိတယ်လို့လုတ်ကတ်တယ်ခင်ဗျာရခိုင်ရဲ့ဟုတ်တော့ဒီမှာနှစ်မှတ်ပဲဗျာနော်2 over ပဲดูออกมาเว้ยออกมาเอ๊ะสามารถเชิญมาเว้ยแมตดูป่ะฮะเฮ้ยเอาไปเชิญအော်ဆုံးလေးကြည့်တော့ပါဒီကြောင်မိုးလာပါဒီကောင်လေးပါလေးပါ3 2 3 3 2 3ပါခဏလေးကခေါ်ရမယ်ခဏလေးကခတ်လို့လေး2 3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 ကိုအကာကိုတော့အားနာတယ်ဗျာလာလိုက်ထဲမှာပြောနေရတာအဆင်မပြေဘူးတဲ့ကိုမင်းအကြောင်း3 5ပါချမ်းပါနေတယ်ဘာဖြစ်လို့လဲမသိဘူးကိုဘာဖြစ်လို့လဲမသိဘူးကိုအွန်လိုင်းဟိုအွန်လိုင်း4 5ပါတက်ပြန်တော့ဒီလေးတွေ့အွန်လိုင်း4 5ပါဗျခြေစားပွဲကတော့နှစ်ဖက်လုံးကတော့အပိုင်ဆိုရွက်ချတာပဲဗျဘယ်သူမှမတော့ပစံလကားကုန်ခံပြီးတော့အရှုံးခံမစော်ဘူး။ဆက်ပဲချိန်မှာဖတ်ချက်ဆက်ဖို့ပါ။ဆက်ဖို့ပါ။နှစ်ဖက်ညိုထိုးပြီးတော့နွယ်ပါလေ။ညမရတော့ညမ။အာအလုံးမြင်လာရတယ်နော်မ
ဟောဟိုးစစ်ပါခဏနေဖနက်စီးလိုက်ဖိုက်စစ်ပါဖိုက်စစ်ပါဖိုက်စစ်ပါစစ်ဖိုက်ပါငင်းတာမဟုတ်ဘူးကနော်အဓိကကြားမှတ်ကိုအမှတ်ရတယ်ဆိုအမှတ်ရမရကိုပြောတာကိုမင်းလည်းကြားမှတ်ကိုရန်ကုန်မှာဆွနေကြတော့ကြားမှတ်ကိုအမှတ်ပေးတယ်ဗျာနော်ဒီမှာအမှတ်မပေးဘူးဆိုအဲ့လိုမျိုးဖြစ်သွားတာကြောင်းရောင်းနားလည်းမလွယ်ပါဘူးဘူးကျမထိုင်ဝမ်လာစားပဲချိန်မှာ5 10ပါဗျာ။ဩ5 10ပါဗျာ။ကျွန်တော်လည်းမသိဘူးဗျာနော်။မန္တလေးစကူလန်းနန်းရှင်မတရားသွားတဲ့လမ်းလမ်းပါဗျာနော်။ကျွဲရီကုန်းရွှေရှင်းလုံးကွင်းပါပါ။5 5ပါ။ကျွန်တော်အဲ့လိုလမ်းတော့ညွန်နေတယ်ကျွန်တော်လာဟိုပြည့်မသွားတော့ဘူးဗျာ။လူများလိုက်ပုံမှာလာတယ်လား။ဖိုက်စစ်ပါဘောရကုံတက်ကွာထိတ်လဲကွာပြလို့ရတာသူလည်းဖက်နဲ့မစည်းတော့တာပြင်လဲကျင်လဲလို့ခက်တာနော်အဲ့လိုလဲအဲ့လိုပြောနေလို့လဲဘာမှအကျိုးကြီးမဟုတ်ဘူးစစ်ဖိုက်ပါကိုမင်းလည်းပြင်လဲမကန်နိုင်ဘူးခက်တာပဲနော်ကိုမရတဲ့ပိုင်းလည်းဝင်ထွက်ချတာပဲတော့တောင်းပြောလို့မရဘူးစစ်ဖိုက်ပါဖိုက်ပါရတော့ဖိုက်ပါဒီနေ့ပါပါ75ဦးကျမကတိုင်နာမှာဖုန်းပြောနေပြီနော်75ပါကျွန်တော်ဖုန်းနေမှာဟုတ်တယ်တလုံးလို့ရတယ်50 250 5600ပါကျွန်တော်သုံးရတလုံးရိုက်တာ57 ပါအမြင်ရတဲ့ရပေါ့နော်ဒီလိုအားလိုက်လဲကျွန်တော်ကိုမင်းနဲ့နိုင်မလို့ချာနော်57ပါခရိုစကေးကဟိုဝါစကေးကလည်းဒါပေမဲ့တေချာတော့မတိကြဘူးပေါ့နော်ခရိုကတော့သူကပိုက်သေးကန်တယ်ဝေးကန်တယ်အဲ့လိုမျိုးရှိတယ်ဒီပေါ်မှာမဟုတ်ပါဘူးကိုမင်း75ပါဒီနေ့သူကကန်နော်အေးဒီလိုသူကကန်ပေါ့57ပါဒီရလေကျွန်တော်ဘာလို့ချောတာလဲဆိုတော့အဲ့ဒါကအဲ့လေဘယ်လိုလဲဒူးလက်ပါခုနအမှတ်ရင်းတာနော် 67 ပါဖိုက်တာနေရာလုံးက site တူပဲဟုတ်တယ်ဗျာနော်ဖိုက်တာနေရာလုံးက5ပေတည်းပဲဟုတ်ကဲ့ပါကိုဖုန်းခန့်ဝေနိုတီမတက်တာလေနော်အဓိကတော့ကျွန်တော်ပေးရနိုတီမတက်ဘူးကြည့်77ပါဟုတ်တယ်ကိုဇော်မျိုးဝင်အော်ဒီလိုလိုက်တယ်မှာဒီရန်နေဖြစ်နေရလဲလို့ဘာမှမဟုတ်ဘူး7 7ပါဟုတ်တယ်9 year 1 1ဟုတ်တယ်ဟုတ်ကဲ့ပါကိုအောင်နိုင်ကျေးဇူးတင်ပါတယ်မိပါပြီဘာလို့7 7ပါအစုံတိုင်းကောလီကျော်အားအားရရဲ့ပကင်ဘူးအားရရဲ့ပကင်ပါအားရပကင်လုံးကောက်ကန်လိုက်ပြီဗျာနော်7 7ပါ6 7ပါ
啊，刚买的呀 ，seven 四八 ，OK， seven 四八，人民币比万元里边，就那个那没了，比万元 ，eight 四八，我们这个要低压低的，就那米，我们人民币万，啊，就那米来呀，来，eight 四八。好，这哎吧，高了了，不给你了，两桌。啊，这那开了的不让我们，这那明天我这嘛摆巧的嘛，那大兵呢，给你开了。好，哎呀，好，给你好。没有了，没有了。这哎吧，啊，来年嘛摆，来年呢，明年过了一年了。来年嘛钱没有，是的。啊，又回来了，又回来了，又回来了。哎，是吧？啊，上来了，好。那还要不要？好。来点嘛，真的也。阿弟，功德。啊，姑妹也唱了，谢一个。哇。nice 吧。姑妹喷那把嘞，别喷那个哦，大样的过地点。nice 吧。nice 吧，他妈喷那把，喷那把。真 nice 吗？真 nice 吗？好的，努力吧。为什么明天过地要摆小杯馆呢？嘟嘟笑那了。Seven nine ba. Eight nine ba. Nine eight ba. Seven nine eight ba. 哎，过年才过年，为什么生活这么难？来，哎吧！来六块钱的，快点！哎，我们几两个不在？来六块钱的。来吧，四包。来吧，哎，哎吧。来吧，哎吧，不低了，都四下了，蛮小的。多少也进入吧。对，哎吧。对，哎吧。对，哎吧。哎对吧？哎对吧？就哎吧。好的，姑妹，录着改变呢。要个嘞，要个嘞。Three 哎吧。白龙了，白眼片的龙了，来点吧。哎，对吧？这么多，哪里会有这么多？哎，对了，咱呢？哎，不会了。嘿。我没注意，好的。8 3 吧 8 3吧新麦是欧麦吧不要哦快点电话的 3 8吧你要个累快点电话的 3 8 3吧好的，过阿这个边外数据啊，公民币啊，那我都要那个。你那搞嘛？你那弄弄？我那，你那弄啥了？公民币嘞？你那弄什么？把我交给了，交给我。我啥子弄没弄了？你那弄啥了 ？Three eight thirty eight 吧，好高那个公民币。他讲对，白蛋伢高中的，伢蛋白高中的教授，喏，真来个，啊，我们别吧，瓜田天天的歪歪有嘞。
်တနေ့တိတ်3ပါဟုတ်တယ်ကိုမင်းမပတ်သက်ထုတ်တဲ့ဆက်ရှိတယ်အော်ကိုလက်နဲ့ကတော့ပိုက်ထည့်သွားမယ်ပုံမူးနေလားမသိပါဘူးဝန်ကြီးလာပြန်လာတဲ့ဦးလာကိုမင်းကကိုမင်းကတထေးထက်ပို့ပြီးတော့ကိုချမ်းသာတယ်နော်ဟုတ်ပါပါဟာကိုကတည်းကတတိယဘုံစမ်းတာလေဟာအားဒီကခြေောက်ထဲမှာဟိုဟာထည့်ထားတာဒီတန်လိုက်တွေများပါနေတာဟာတော့မှာလေလားနော်ဗျာပြန်ရရကျန်နေလားခလိုလေး38ပါ8ပါဝေးတယ်ဝေးတယ်48ပါဟုတ်8ဖြစ်သွားပြီဗျာနော်ဟုတ်8ပါဗျာနော်8ဟုတ်ပါ8ဟုတ်ပါဘို့မင်းအကရမို့သူ့ဘာသူကန်လာလဲဘယ်ကန်လဲလို့ကန်လိုက်မှမသိဘူးပြောပါလားအဲ့ဒါကြောင့်ဘာလဲအေးဟုတ်ပါ။ဆာပြေချိန်ပါဗျ။အေးဟုတ်ပါဗျ။အမေဟုတ်ပါ။ဟုတ်ဒီဘွဲဆက်တာဒီဘွဲကိုမင်းအပိုင်ဆိုပြီးဆက်တာဘာလို့လဲ။ဘင်လန်နဲ့ကုန်ကန်တာတကမ်းမြင်ဘူး။ဟုတ်အေးပါ။ဟုတ်တယ်ဘင်လန်နဲ့ကုန်ကန်တာပို့။ဘောကလည်းကွိုင်းအေးပါ။ဘောကလည်းဘွားတွေကလည်းဘင်လန်နဲ့ကုန်ကန်တတ်မှန်သိတော့ခတ်တာ။နောက်ပတ်လုံးကတော့သူ့စိတ်ကူးနဲ့သူအပိုင်ပဲ။အားလုံးပဲပြီးဆုံးသွားပြီဗျာ။ကွာတရွန်နိုင်ရရှိသွားပြီဗျာ။နောက်တဲ့ဆက်ပွဲကောင်းနေရှိတယ်ဆိုတော့ပြန်ပေးမယ်။ညနေပွဲကြရတဲ့ဆက်ပြီးတော့တွေ့ပေးပါမယ်။အားလုံးပဲကျေးဇူးတင်ပါတယ်ဗျာနော်။